여보 대마 리브러지 하고 리브러지 하고 지라이 루신 또 딱라레 아니 미요 사비 원 루신 바 바네 원 마네 아 미디아 미고마 디에마로 다 뚜인하리요 에바로먼 니로 아마이 비 플랜 프로젝트 데포 에바로먼 핀란 재팬 미디 이스 사우디 이사 아라리아 고 뚜인네 보 무디 비요 에바로먼 니에 꽈 아라 아쿠 레지 디앙 소 루신 뚜에 브빈 ping profile นี่ကိုကြည့်ကြည့်ဘာနဲ့ပြတော့ဆိုရင် IP 300 တို့ 200 တို့နောက်တစ်ခုက HTTP 300 တို့ colon နေဆိုလို့ရှိရင်အဲ့ဒါဘာကိုပြတော့ဆိုလို့ရှိရင်သူ့ရဲ့ profile ကိုကြည့်တယ်နားလည်ရမှာက အမှန်တော့ဒီကောင်ကလည်းဒါ project လုပ်လို့ရှိရင်တော့ပါပြီးသားပေါ့နော်ဒီကောင်လေးကိုကြည့်လိုက်လို့ရှိရင် ping ဒီကောင်လေးရဲ့ profile ကြည့်လိုက်တယ်နဲ့ဒါဘာနဲ့သုံးလို့ဆိုရင် UK နဲ့သုံးရမှာနော် UK standard နဲ့ဝင်မှ တွေ့ရမယ်ပါလို့ဆိုရင် profile ပြီးရင် role တွေကကြတော့တို့ရှေ့မှာတော့ပြောထားပြီးသား brigade detailer လား engineer လား contractor လားတို့အဲ့ဒါနဲ့မဟုတ် ski detailer နဲ့ပဲဝင်မယ် now configuration ရတော့ full configuration ဝင်မယ် မဟုတ်ရင်အဲ့တခုတည်းအဲ့ဒီတခုကိုရွေးလိုက်ပြီးဆိုတာနဲ့ပေါ့မြင်ရမယ့်ဟာတွေကအကုန်မပါတော့ဘင်းနဲ့ နည်းနည်းလေးပဲပြပါဒါကတော့ကိုကျွန်းဝိုင်းတော့ကိုယ့်ကိုကြိုက်တာလို့ပြက်တာမရှိဘူးလိုရင်လည်းပြန်ခေါ်တတ်တယ်ဆိုရင် customize ကိုယ့်ကိုကြိုက်တာလို့တတ်နေပြီဆိုတော့ yeah ဒါပေမဲ့လောလောဆယ်တော့သူဖူးနေပဲသွားပါဖူးနေဝင်လိုက်တခုဟိုပါပရောဂျက်လုပ်တဲ့ခါကျတော့ကိုယ်နဲ့မဆိုင်တဲ့ဟာတွေများနေတော့ဆက်ကနည်းနည်းလေးတာပေါ့အဲ့ဒါမျိုးမဖြစ်အောင်လို့ကိုယ်ကသူက configuration မှာသူလုပ်ပြီးတာနော်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းတို့များများစားစားဘာမှမပါဘူးဒီမှာ colon လေးနေဒီ bin လေးတွေပါမယ် main bin နေ secondary bin နေပါမယ်နောက်ဒီဘက်မှာဆိုလို့ရှိရင် ဒါ 3D မှာလည်းကြည့်လို့ရတယ် brazing နေပါမှာအပေါ်မှာဆိုရင် wind brazing တော့မပါဘူးပြီးတော့တို့ second third ဒီကောင်တော့ roof ပေါ့နော်ဒီကောင်ကကျလို့ရှိရင် roof လေးပဲအဲ့ဒီခါလေးကိုတို့ပြီးလို့ရှိရင်အောက်မှာတစ်ခုလုပ်ပြီးသွားရင်အပေါ်မှာကြည့်လိုက်လို့ရှိရင် identity ဖြစ်တယ် 2 နေတယ်ဆိုလို့ရှိရင်ပါလို့ရှိရင် copy ွားလိုက်မှာဒီပုံစံနဲ့သွားမှာเนาะအဲ့တော့ဒါက 21.1 မှာမြင်ရတဲ့အမြင်မတူဘူးတွေ့လာမသိဘူးဒါ 21.1 ဆိုတာ train ဘဲကမဝယ်သေးခင်အချိန်ပေါ့ဒါတက္ကလာကတက္ကလာအောက်မှာပဲရှိသေးတယ်တွေ့လား train bay company ဆိုတဲ့ဟာဟိုပြီးတော့ကျတော့ဟိုကောင်အပေါ်ရောက်လာတာเนาะ train bay company ပဲရှိသေးတယ်ဒီမှာကတော့ okay new model စခေါ်လိုက်မှာအဲ့တော့ new model စခေါ်မှာဆိုရင်တို့ तू ကမေးတာက C ထဲမှာ save မှာလား మే మోడల్ ఉ బే దేమ సేఫ్ లో మాలా డి దేమ సేఫ్ లో మాలా బే దేమ సేఫ్ లో మాలా లొకేషన్ ఆ బే నా రో అరో కోవా కో చైట్ ఇన్ నియా సేఫ్ లో లు యారే సిఐఆ యా ఐ టెక్లా సోజా మోడల్ మా మోహు మా డి దేమ సేఫ్ లో మాలా చైట్ ఇన్ నియా మా సేఫ్ లో లు యారే హోబి నో అరో తా బారో దో అకు లేజి డి దేమ డి సి దే యా టెక్లా సోజా మోడల్ దేమ మా సేఫ్ లో మా కో మా చైయు సోలో జిన్ కోవా కో చైట్ ఇన్ నియా మా సేఫ్ లో တော့တချို့လူတွေကြတော့လေဒီတည်းက browse တွေပါကြီးလုပ်မနေဘူး။အဲ့တော့ဒီ location တွေအရောဒီတည်းကနေ copy ကူးလိုက်ပြီးတော့မှဒီထဲမှာလာပြီး paste လုပ်လိုက်တယ်။ဒါလည်းရတာကြိုက်တယ်လို့တော့ no browse လုပ်လေရတာเนาะဒါကအခြေခံ computer knowledge တော့ရှိရမှာဘယ်လောက်သုံးမယ်ဆိုလို့ရှိရင်အဲ့တော့အခုလက်ရှိတို့ model 1 စပြလုပ်မယ်ဆိုရင် model name ကအစာသေးချပေးမှာသူတို့တွေကအဲ့ဒါဆိုလို့ရှိရင်ဘာခေါ်လဲဆိုရင် new folder နဲ့ပဲပေးရ very disappointed very unprofessional အဲ့ new folder နဲ့ပေးတဲ့လူကကျွန်တော် project ဆိုမှာမြင်လို့ရင်အဲ့လူချက်ချင်းအလုပ်ထုတ်မှာကျွန်တော် project manager ဆိုအဲ့ new folder နဲ့ပေးတဲ့လူတွေနာမည်ပေါက်ရအချောက်ပေးတဲ့လူတွေချက်ချင်းအလုပ်ထုတ်မှာဘာလို့လုံးဆိုတော့ အဲ့လောက်တော့မှနာမည်တစ်ခုတောင်မှတေချာစနစ်ကိုလုတ်တဲ့အလုပ်ဆိုတော့ကိုယူသေးရတယ်အဲ့ဒါဖျားဟောတဲ့အထဲမှာလည်းပါဒီကကိုလုတ်တဲ့အလုပ်ကိုဆွေးမေးရတယ်ပြီးရင်ယူသေးရတယ်ကိုလုတ်တဲ့အလုပ်ကိုလေးလေးစားစားလုပ်ရတယ်နာမည်ပေးတာအစားတေချာပေးရတယ်အခုကဒါ training လုတ်တာဒါပေမဲ့ training လုတ်တဲ့အချိန်ကစပြီးတော့ new folder ပေးရလူကအဲ့ပေါက်ရနာမည်တွေသူပေးမှာအဲ့တော့နာမည်ပေးတဲ့အခါမှာတော့ကျွန်တော်ကတော့လူတွေကိုနာမည်ပေးသလိုပဲ ဘာလို့တုံးဆိုတော့ဆိုကြပါစို့ကျွန်တော်ပြီးရင်ဘာလို့ပြင်သွင်းကြပါစို့
เออจีเนี่ยล่ะพี่รู้จริงตีว่ะไอ้เราบาลูเนี่ยแกเมကင်မဲလက်တာရေးတဲ့ပုံစံလိုခေါ်တယ်ကင်မဲဆိုတာသူကပြည့်ရမလားကင်မဲတွေကဘူးအလုံးကြီးရှိတယ်အဲ့လိုဒီလိုအလုံးနေနဲ့သွားတဲ့ပုံစံမျိုးပဲကြီးဒီအကြီးစလုံးကိုထင်းရင်နေနေရကြတယ်အကြီးနဲ့ရေးလိုက်တယ်အဲ့တော့အခုလက်ရှိဒီလိုဟာမျိုးတွေမှာနာမည်ပေးရင်လည်းကျွန်တော်ကတော့ပုံစံတော့ပုံစံတွေကအဲ့အရာတွေပြီးမယ်ပြီးစေမော်ဒယ်ဝမ်ပြီးတော့မှဝင်းစာကွင်းမီတွေကနေပြီးတော့ဒါပါတော့ကိုနာမည်ကိုထည့်မယ်ဒါပါလို့ချင်းတခြားအခုလက်ရှိကတော့ project ဆိုရင်တော့ကိုနာမည်ထည့်စရာမလိုဘူးလေ project ကproject မှာဆိုလို့ရှိရင်ကျွန်တော်တို့အရင် project တွေလုပ်မှာဆိုရင် project ရဲ့ naming system ရှိတယ်။တက္ကလာအောင်နာမည်ပေးတာဆိုဂျပန်တွေကဘာနဲ့လာလို့ဆိုရင်နံပါတ်1ပေါ့ဆိုရင် project number dash project name အဲ့လိုပုံစံနဲ့စနစ်ကိုတည်ကြပေးခိုင်းတယ်။အဲ့တော့ project number ကဆိုကြပါဆိုကျွန်တော်ရဲ့ project number 0516ဆိုရင် 0516 တက်ရတယ်ပြီးရင်project ရဲ့ကုတ်နံပါတ်ကဆိုကြပါစို့ကျွန်တော်တို့တာမင်းနဲ့ project နာမည်ကိုနောက်မှာပေးတယ် project နာမည်ပေးတဲ့အခါမှာလည်းကံမဲ့လက်တာပုံစံနဲ့ပေးတယ်အဲ့လိုမျိုးကဆိုသူကစနစ်တကျ project ကိုမင်းတက္ကလာမော်ဒယ်ကိုနာမည်ပေးတာဆိုဘာနာမည်နဲ့ပေးပါဆိုပြီးပေါ့ project နာမည် project ကုတ်ဒီလိုမျိုးနဲ့သွားကျွန်တော်တို့အခုလက်ရှိကတော့ဒီမှာ training ပေးတာတို့ကဘာမှမဖြစ်ဘူးနော် basic model 1 computer ပဲပြမယ်ဒီမှာတွေ့လာမသိ model template အစလောက်ကသာလူတွေ့စာတွေ့လာဒီလိုစာရင်းနဲ့ကြတော့ဘာတွေမှမသိဘူးဟို2019လို့ဘာလို့ကြတော့သုံးရတာကိုပို့လွယ်တယ်အဲ့တော့လွယ်တဲ့ဟာနဲ့ကျွန်တော်မပြတော့ခက်တဲ့ဟာနဲ့ပဲပြလိုက်တယ်လွယ်တဲ့ဟာကြံကိုယ့်ဟာကိုသွားလို့ရတယ် template ကအခုဒီမှာဆိုရင် engineer နေကတော့ပြောတယ် sample model နဲ့သွားမှာလားဒီတရား template လေးသုံးမှာမသုံးဘူးကတော့နန်းနဲ့ပဲသွားမယ်ဘာလို့လို့ဆိုတော့ template သုံးလိုက်လို့ရှိရင်ဘာအထဲမှာဘာတွေရှိတယ်ဆိုတော့မသိတော့ဖြစ်သွားမှာနော် model တိုက်ကစင်ငယ် user မားတွေ userမီဒီယာမရှိဘူးလားဟမ်မာဒီယူဇာတော့မဘလို့မာဒီယူဇာတော့မဘာလို့မာဒီယူဇာနဲ့တော့မမာဒီယူဇာဆိုတော့ဘာဟုတ်လားလူအများကြီးနဲ့တော့မအဲ့စင်ငယ်ယူဇာကြောက်တဲ့ဆွဲမှာအဲ့တော့ဘလူးဆွဲမှာတို့ကအများကြီးနဲ့ဆွဲမှာဟမ်ဒါပါတော့ AutoCAD file တစ်ဖိုင်ရှိတယ်။ server ထဲမှာဒါ server set ပေါ့။ဒီ server set ရှိတယ်။ဒီလုံးရတာဒါရုံးလားလုံးအလုပ်ကြီးအလုပ် set ။ဒါ server set ။ server set ဆို server ထဲမှာထည့်ထားတာ။ AutoCAD file တစ်ဖိုင်ကဒီဘက်ကနေဖွင့်လာတယ်။ဒီဘက်ကတော့တူတော့မှားလိုက်။ဟို user A ဆိုတဲ့လူကဒီမှာဟောဒီ AutoCAD file ကိုဖွင့်ယူသူလုပ်ပြီးရင်အော် user B ဆိုတဲ့လူကအဲ့ချိန်မှာအဲ့အကောင်ပြင်လို့ရတာ။အဲ့တော့ရစီရအောင်အဲ့တော့ဆိုလိုချင်တာကဒီ file ဒီ single user ပဲသုံးလို့ရတယ် multi user ဒါအဲ့ရောအဲ့ရောနော်အဲ့တော့ဟို excel file တစ်ပိုင်းဖွင့်လာတယ်နောက်တစ်ယောက်ကအဲ့ဒါဖွင့်ပြီးသုံးလို့ရတယ်ဟောဆိုသူကဒီတယောက်ကသုံးနေတယ်ဆိုရင်ဂျန်တဲ့လူကမေးပြီးဖွင့်လို့ရအောင်ရသူ edit လို့လို့မရအောင်ဖွင့်လို့တော့ရအောင်ရတယ်ဖွင့်လို့တော့ရတယ်သူ edit လုပ်လို့မရအောင်ဟောဆိုတယောက်က user တွေရသူကဒါယူယူပြီး access လုပ်နေအဲ့တော့ဒီ cloud ခင်မှာကြတော့သူကမအားလို့ဆိုရင်အဲ့ဒီကောင်ကအဲ့ဒီလုပ်တဲ့ပုံစံအသိအစိမ့်မပြေဘူးတကယ်တမ်း project ကြတဲ့အချိန်ကျလို့ချင်းအဲ့တော့အခုဓာတ်ကြီးတို့တွေဘာတွေပေါ်လာလို့ excel online တွေဘာတွေပေါ်လာဟလား excel တို့ online တွေသုံးလို့ရတယ်ရှိတယ် cloud server တွေလည်းပေါ်လာတယ်ဒီသဘောပဲဒါမှတော့excel online အချိန်မပြေပါဘူးကွာ excel လိုပဲရှိဆိုတာရှိတယ်ဟုတ်တယ်မလား google ရှိโอเคถ้าบ่าวว่า to do list to do list ဆိုတဲ့ file တစ်ပိုင်းရှိ create လုပ်လိုက်တော့ဒီ file ကို channel လူတွေနဲ့ပါ server သဘောမျိုးပဲ channel လူတွေနဲ့ share လုပ်ကြပါ link share လိုက်မယ် copy link ถ้าบ่าวတော့ remind နဲ့နေပြီးတော့ခုနကဂရုတဲကိုပို့ပြီးလိုက်ဒါတော့အကုန်မြင်ရနော်။ဟောဆာဘာနေနဲ့တုံးတယ်။အဲ့တော့
อินเทอร์เน็ตยาเนาะเดี๋ยวตะโชป้งเนี่ยยาคุณน่ะรีมายเนี่ยนี่ภิโหอินเทอร์เน็ตพ้งคอมพิวเตอร์นี่เลยยาอยู่ดิสิแล้วคุณน่ะลิงก์อ่ะนี่ภิโหဝင်ไล่ไปဆိုရင်ဟာ to do list to do list မှာအကုန်လုံးဘာ access ပြီးတာတော့ဆိုခုနတော့ကန်ဗျူးပဲရှိသေးတယ်။မင်းတို့ဘာလို့ဆိုရင် access ပြီးတာကြည့်ဦးမယ်ကြည့်လို့ရမှာ။ edit edit ဆိုရဲ link ကိုဒီ link ကို update လုပ်ပြီးလိုက်မယ်။ edit လုပ်လို့ရအောင်ဒုတိယ link ကိုနှိပ်မယ်နော်။ဒုတိယ link ကိုနှိပ်မယ်။အဲ့တော့ငါအခုကတကြည့်ရဒီမှာအလုပ်လုပ်မယ်ကွာ30 10ဆိုကြပါစို့ to do list မှာဒါဖြတ်လိုက်ပါ delete date ကဒီနေ့ date ပေါ့30ရက်6လเนาะ start join the class okay ခုနကတော့ access လုပ်လို့ရတာတယောက်ချောက်တယောက်ရှိတာအခုလောလောဆယ်ငါ define ဖွင့်တာเนาะဒါ easy ဖိုင်မယ်เนาะဒါ easy ပဲအဲ့တော့နောက်တစ်ယောက်တော့အခုအဲ့ဒီမှာမြင်ရလားမသိဘူးအဲ့မှာ date ကြီး test ပြင်ရတာအဲ့မှာတယောက်လာပြီအဲ့မှာဒီမှာတယောက်နေနေပြီဟုတ်တယ်ဟုတ်ဘယ်သူမှတော့မသိဘူးဒီမှာကြည့်တာမသိဘူး user နှစ်ယောက်လောက်ဖြစ်တယ် anonymous လို့ lima လို့ sheng လို့ပေါ်နေဒါသူတို့လုံနေနှစ်ယောက်ဒါဆိုဒါဒါနှစ်ယောက်လုံနေတာဒီလူနှစ်ယောက်ကရိုက်အဲ့မှာငါ့ကိုဖြတ်လိုက်တာဟုတ်ပေါ့ okay ဒီ date နဲ့ပဲ okaybasic mode 1ဒီမှာရဲ့ test က basic mode 1တယောက်ရဲ့နောက်တစ်ယောက်က6မှာရဲ့တယောက်က basic mode 1တယောက်ရဲ့ငယ်နောက်တစ်ယောက်ကကျတော့ second class canvas ရဲ့ဒါကိုလုံးဝမလုပ်ဘူးတယောက်ကအနည်းတယောက်ကအပြားဖြစ်တယ်တကယ်တမ်းတော့3ယောက်ရောက်တယောက်ကမနေသေးဘူးအဲတယောက်က basic mode 1လောက်နေတယ်နောက်တစ်ယောက်ကတက်ကလာကမ်ဘက်အဲ့တော့ anyhow သူလိုချင်တာဘာလို့လဲ mali user လို့ဘာလို့လဲဒီအလုပ်ဒါကြီးက project ကြီးဆိုရင်ဒီအလုပ် wine လို့မာ simulating ရဲ့စီဒါတော့လောလောဆယ်ရှိတကူတယ်မဟုတ်လို့ပေါ့မာအလုပ်တွေလုပ်ရမယ်ဆိုလို့ချင်တကယ်တမ်းဆိုတော့ဘာလို့လဲဒီကောင်ကြီးကတပ်ပြီးထပ်ခွက်လိုက်လို့ရတပ်ပြီးထပ်ခွက်လို့ရအဲ့တော့အဲ့ကောင်ဘာသဘောတော့ဆိုလို့ချင် space management ဆိုတာရှိတယ်ဘင်းမှာ space management လုပ်တယ်ဆိုတာဘာပြောတော့ဆိုခုဒီကောင်ကြီးကို project အနေနဲ့စဉ်းစားလိုက်ပြီဆိုလို့ရှိရင်တက္ကလာမှာတို့အလုပ်လုပ်လို့ရခါကြလို့ရှိရင်ထားပါတော့ဒါတို့ဟိုပါပေါ့တီလဝါတို့ဒီအခုဒီမှာလုပ်နေတဲ့ဒီတို့ကြာပြီနေဘက်မှာလုပ်နေတာရှိတယ်လွိုင်ကော်တို့ကတော့မှလုပ်နေတာရှိတယ်ဖတ်အန် project နော်အဲ့လို project တွေကြီးလာလို့ရှိရင်တို့ပါလို့ရှိရင်grid တွေနဲ့တို့ခွဲဆွဲရတာအများကြီးဆွဲရတာပေါ့ location သူ့ရဲ့ project ကြီးကကြီးလုံးတဲ့အခါကျတော့တို့ရဲ့ project ကိုဘာလို့ဆိုရင် breakdown ခွဲချပလိုက်တာအဲ့တော့ A တို့ B တို့ C တို့ D တို့ဒီလိုတွေထွက်လာအောင်အဲ့တော့ဆွဲလုံးနေတာတော့တခုဒီ project ပဲဒါပေမဲ့ဘာလို့ဆိုရင်ဒီညာလေးကိုတို့ကဘာလို့ဆိုရင်အလုပ်ရတယ်ဆိုရင်ဒီတခုတည်းကိုလူတစ်ယောက်နဲ့တို့တခါတည်းလုံးလုံးနေမပြီးတော့ဘယ်တော့မှကြာတာပေါ့အဲ့ခါကျတော့တို့ဘာလုပ်လိုက်လို့ဆိုရင်တက္ကလာမှာအဲ့အဲ့လိုမျိုးအလုပ်တွေရအဲ့လိုမျိုးအလုပ်တွေဆိုလို့ရှိရင်တို့ဘာလို့ရှိရင်ဘာပုံစံနဲ့လုပ်မလဲဆိုတော့ဒီလိုဟမ် sorry ဘာလုပ်လိုက်လို့ဆိုရင် mari user နဲ့ဘာလို့ဆိုရင်တခု project တစ်ခုလုံးဘာလုပ်လိုက်လို့ဟောဆွဲနေတာတော့တခုဒီ project ဒီတစ်ခုလုံးလာမယ်တို့ပါလေနေရနေ location ကိုခွဲပလိုက်ကြော်မင်းကအေးကမဒီစင်သူက A ဘိုင်းအောင်လို့နေရဒီဘိုင်းအောင်လို့အဲ့ဒါပြန်မသွားတည်တာတကား project တွေကိုပို့တည်တာတကားတွေကြတော့ဒီလို spot session session လိုက် session လိုက်သွားတာမင်းပေါ့တခါလဲ session ကိုတခါလဲတယောက်လေးနေဆိုရင်ဘယ်တော့မှအဲ့ဒီ project ကပါလေအဓိကတကား project တွေဆိုရင် fabrication ကအရင်တောင်းအောင် drawing တို့က fabrication လုပ်ဆက် drawing ကအများနဲ့ရှိနေမှာတို့ကအလုပ်မပြတ်နဲ့တောက်ဆော့သွားပြီးရင် fabrication လုပ်ပြီးသွားရင် site ကိုပို့တရားကောင်းနေရ isolation ကြီးရရှိမှာဆိုတဲ့အခါကျတော့ဒီလူတွေကတယောက်တည်းနဲ့တစ်ခွေလေးနဲ့လုပ်လို့ရှိတယ်တယောက်တည်းနဲ့လုပ်နေတန်တဲ့လူတွေဖွင့်လို့မရဘူးအဲ့ဒါအဆင်မပြေဘူးအဲ့ကျန်တို့ဘာနဲ့ဝင်ရမလဲမာဒီ user နဲ့ဝင်ရဟာမာဒီ user ဟုတ်နဲ့ဆိုတော့ကျန်တာ server တခုထောင်လာပြီ server တော့လုပ်ရှိမှာရ server အနေနဲ့တန်တဲ့လူတွေချိန်ပို့ကိုပိုင်းပို့လို့ကိုပိုင်းပို့လို့ဒီတော့အဲ့တော့
တချို့ကကြတော့ဒါကကိုယ်ပိုင်းနဲ့ကိုယ်ယူလို့တာတချို့လူတွေကြတော့အဲ့ဒီ ABCD ကတစ်ဖွဲ့လုံနေတဲ့အချိန်မှာပဲကျန်တဲ့လူတွေကဘာလုပ်တော့စင်ဒီလူတွေစီရနေများတစင်တို့မှဆိုကြပါဆို D ဆိုတဲ့လူကသူကမော်ဒယ်ဆွဲလိုက်တယ်မော်ဒယ်ဆွဲပြီးတော့သူသူတည်ရနေဘာတွေထွက်လာမော်ဒယ်ဆွဲလိုက်တဲ့လူစီကဘလို့ဘာတွေထွက်လာဟမ်ဒရိုင်းတွေထွက်မလာဘူးလားဟောပြီးလို့ရှင်ကွန်တီတီရောထွက်မလာမဟုတ်ဘူးလားဟုတ်လားအဲ့တော့ဒီ project အတွက်ကိုဘာလို့ရှင် drawing ကြီးဒီ quantity အဲ့ဒီခေါင်းတွေ take out လုပ်တဲ့လူပေါ့ QS လုပ်တဲ့လူတွေဒီလူတွေကဘာလို့လို့ဒီတယောက်ကပေါ့ AC ရတယ် U BC ရတယ် U CD ရတယ် U DC ရတယ် U သူဘာလို့လို့ရအောင်ဆိုတော့သူ drawing man ကိုခိုင်းနေလူကတယောက်ကဘာလို့လဲကျန်တဲ့ဒီလူတွေစီကနေပြီး drawing ကို manage လုပ်တယ်တယောက်ထားပြီးလူဆွဲလို့ရအောင် quantity ဘိုင်းကိုလည်းသူတောင်းလို့လားအဲ့တော့ဘယ်ဘိုင်းနေရာ fabric လုပ်နေပြီဘယ်နှခုလုပ်မလဲအဲ့ဘိုင်းကြီးကကြတော့ site ကိုပို့နေပြီ။ဘယ်ဟာတော့ဘယ်လုံးနဲ့သွားနေပြီ။ progress ကဘယ်လောက်ရှိလဲ။သူကပါလို့ planning ဘိုင်းမှာသူတွဲလုပ်မှာရှိတယ်။သူပါလို့ planning ကြိုးလို့ရအောင်။အဲ့တော့ ADP DC ဒီကနော်သူ့အလုပ်ကိုပြီးအောင်လို့သူ့မော်ဒယ်သူ့အပိုင်းကိုကိုင်။အဲ့တော့အဲ့လိုမျိုးပဲသွားတာ။ဟိုလည်းရှိဟို market တော့ဘာလို့လုပ်လဲ။သူတို့အဲ့ company ပါလေ။ see market လုပ်နေတာပါလေ။ see ဂျပန် company မြင်သားပါလား။အဲ့တော့ group တွေဆိုလေဒီ project တစ်ခုလုပ်ပြီဆိုလို့ရှိရင် team ဖွဲ့လိုက်တာအဲ့တော့ team ဖွဲ့လိုက်ပြီးလို့ရှိရင် leader team A ပေါ့အော် team A မှာဘယ်လိုရှိမလဲ leader တစ်ယောက်ရှိမယ်အ leader ဘာဖွဲ့ပြီးအောင်ဆိုအဲ့ဒီအလုပ်တွေကိုသူကဘာလို့ဆို manage လုပ်ပြီးဖွဲ့ပြီးရော main ကဘာယူ A ကဘာအလုပ်ဘယ်ရာကိုယူ B ကဘယ်ဘိုင်းကိုလုပ်ပြင်ပြန်စစ်တဲ့အပိုင်းတွေကကြတော့ leader ပြန်လုပ် C ကဘာလုပ်အဲ့ဒီမာရီယူဇာနဲ့တို့စာပါမှာအဲ project ဆောက်လိုက်ပြီးတော့ထောင်းပြီးလုပ်နေတာအဲ့ဒါစာပါရှိမှာ။နောက်တစ်ခုရှိတာစာပါနဲ့တုံးမယ်ဆိုလို့ရှိရင်ငါတော့ thread တုံးတာဆိုတော့သူ့ရဲ့ tutorial မှာဘာမှတော့တို့ဘာလုပ်လို့ရအောင်ဆိုတော့ဟို license မရှိတဲ့တို့တုံးလို့ရတယ်။ဒါပေမဲ့နောက်ပိုင်းမှာရှိနေမှာတော့တိတ်တုံးလို့ရတယ်။ license ရှိမှအဲ့ဒီ feature တို့တုံးလို့ရတယ်။အဲတုံးမှလာတွေ့ရတယ်။တုံးလို့ပြုတ်ကြတာတော့မဖြစ်တာဘူး။ဟုတ်ကဲ့ပြုတ်ကြအဲ့တော့ဒီရလဲလို့ဒီရလဲလို့စီရလဲလို့အဲ့လိုမျိုးဒိုင်နဲ့ဝိုင်းနေတော့ပြီးပြုတ်ကြအဲ့ဒီစာဟိုမော်ဒယ်ရအဲ့တော့စင်ငယ်ယူတာလုံးမှာလားမာနေယူတာလုံးမှာလားဆိုတာအဲ့ဒါကိုပြောတာ real time ကိုပြောတာပေါ့နော် real time ကိုပြောတာအဲ့ဒါကတက်ကလာမာဒီ user feature လို့ရေးလိုက်တယ်မှာသူပုံနည်းနဲ့ပြပေးလိမ့်မယ ဟယ်လိုတော့မာနေတက္ကလာနဲ့ဝင်မယ်ဆိုရင်မာဒီ user နဲ့ဝင်မှာလားစင်ကယ် user နဲ့လုံမှာလားဆိုတော့အဲ့တော့ no duplicate mode to control thread တော့ဆိုအဲ့တော့ autocad file နဲ့တို့တွေလုပ်တဲ့အခါကျတော့ project လုပ်တဲ့အခါမှာ project user ကသူကဒီ project ကိုခိုင်းတာအဲ့ autocad နဲ့ပဲလုပ်တာ၄ယောက်ရှိ၄ယောက်ရှိမင်းကဘယ်ဘိုင်းလုပ်မင်းကဘယ်ဘိုင်းလုပ်တာဒါပေမဲ့ file ကြီးကများတဲ့အခါကျတော့ဒီယောက်ကဒီ file ထွက်လာရင်ဘယ် file ရ update ဖြစ်လာအဲ့ကောင်ပဲပြင်းသူတို့ပါတယ်ပေါင်းတာဘယ်ဖိုင်ရအဲ့ဒါဆိုနောက်ဆုံး update ဖြစ်တာလို့ပြောပြောအဲ့ဒါရှားဖို့ easy တယ်ဘာဆိုရင် latest ဖြစ်တဲ့ဟာကိုပဲရှားအောင်အဲ့တော့နှစ်ယောက်ကရုံးမလာအောင်နောက်နှစ်ယောက်ကတော့ပြည့်ပြောနောက်နှစ်ယောက်ကရုံးလာပါဗျာရုံးလာတဲ့ခါကျတော့ကြည့်ပြီးတော့သူက client ကပေးတဲ့ဒီ revision cloud တွေကိုကြည့်ပြီးသူကထပ်ပြန်ဟိုနှစ်ယောက်ကလည်းမသိဘူးအဲ့တော့ဂျာထဲမှာဂျာလာတော့ပါလို့ဒီချုပ်လာအဲ့လိုမျိုးကြီး project မှာ duplicate မဖြစ်အောင်လို့ဒီဟာကပါလေ single